မင်္ဂလာပါရှင်။ကချင်နဲ့ကရင်မှာတိုက်ပွဲတွေပြင်းထန်နေပြီးကချင်မှာတော့အရေးပါတဲ့စစ်ကောင်စီရဲ့စခန်းဂုံးတွေကိုတော်လရဲ့တပ်တွေကသိမ်းပိုက်နိုင်ခဲ့ပါတယ်။ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့လေးစိတ်မှာလေရင်လိုက်ပါစီးနေမဲ့ခီးတဲတွေရဲ့မျိုးရိုးဗီဇအချက်လက်ဘိုင်အိုမက်ထရစ်တက်ကောက်ယူတွားမယ်လို့လေးစိတ်နဲ့နီးစပ်သူတွေကပြောပါတယ်။ကရင်နီတပ်မတော်စစ်ရေးချုပ်ကကယင်ဒီကိုစစ်ကောင်စီစစ်ကြောင်းအတစ်တွေမထိုးနိုင်တော့ဘူးလို့ပြောဆိုလိုက်ပါတယ်ကချင်နဲ့ကယင်မှာတိုက်ပွဲတွေပြင်းထန်နေပြီးကချင်မှာတော့အရေးပါတဲ့စစ်ကောင်စီရဲ့စခန်းဂုံးတွေကိုတော်လရဲ့တပ်တွေကပိမ့်ပိုက်နိုင်ခဲ့ပါတယ်ကချင်ပြည်မှာတော့ပမော်အထက်ကကုန်းလော့မြို့တစ်တကြောနဲ့ပမော်နဲ့တရုတ်နယ်ဆက်လွယ်ကျဲကားလမ်းတစ်လျှောက်ကစစ်ကောင်စီစခန်းအများပြားကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်နိုင်ပါတယ်။အဲ့ဒီထဲမှာကချင်တော်လှန်ရေးအဖွဲ့တွေအတွက်အောင်ပွဲကြီးကြီးမားမားလို့ပြောနိုင်တဲ့စိန်လုံးပြူဟာကုန်းကိုသိမ်းပိုက်လိုက်နိုင်ပြီးပမော်လွယ်ကျဲတစ်လျှောက်ကစခန်းအားလုံးကိုသိမ်းပိုက်လိုက်နိုင်ပါတယ်။ကချင်တက်ကတရုတ်နိုင်ငံကတိုက်ပွဲမဖြစ်ဖို့ဖိအားပေးနေတဲ့လွယ်ကျဲမြို့ကိုလည်းတနက်မဖောက်ပဲထိန်းချုပ်လိုက်နိုင်တယ်လို့ဒေတာခန့်တွေကပြောပါရယ်။ဌာနဆိုင်ရာရုံးတွေအားလုံးနဲ့မြို့ကို KIA ပူပေါင်းတပ်တွေကထိန်းချုပ်ထားလိုက်ပြီးစစ်ကောင်စီတပ်ဖွဲ့ရာခနန်းကတော့လွယ်ကျဲကစစ်စခန်းတစ်ခုထဲမှာရှိနေပါသေးတယ်။ကျင်းပင်နယ်ဖက်မှာတော့ကွန်ကရစ်နဲ့မြဝတီမြို့နယ်တွေနဲ့တင်ငန်းညီနောင်မြို့တို့မှာတိုက်ပွဲတွေပြင်းထန်နေခဲ့ပြီးစစ်ကောင်စီကစခန်းတွေနဲ့မြို့တွေမကြဖို့လေကြောင်းအားနဲ့အပြင်းထန်ခုခံနေရပါတယ်။ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့လေးစိတ်မှာလေရင်လိုက်ပါစီးနေမဲ့ခီးတဲတွေရဲ့မျိုးရိုးဗီဇအချက်လက်ဘိုင်အိုမက်ထရစ်တက်ကောက်ယူတွားမယ်လို့လေစိတ်နဲ့နီးစပ်သူတွေကပြောပါတယ်။ခီးတရေရဲ့မပုံတင်အမိတူလက်ဝဲပုံစံတွေအပြင်မျက်လုံးနဲ့မျက်နှာတို့ကိုအပီလ9ရက်နေ့ကစပြီးတပ်ပုံရပ်ယူတော့မှဖြစ်ပါတယ်။ဒါပေမဲ့အတင်းအကျပ်လှုပ်ဆောင်တော့မှမဟုတ်ဘူးလို့ဆိုပါရယ်။ပြီးခဲ့တဲ့မတ်လကပါရှိလေးမျိုးရှိရက်ွက်တချို့မှာနိုင်ငံသားစစ်စစ်ရေးကပ်ပြားမပုံတင်တွေကိုစမက်ကက်လဲပေးရမှာအချက်အလက်တွေလွဲမှားခဲ့တာကြောင့်အခုလိုလှုပ်ဆောင်တာဖြစ်ပြီးအချက်အလက်တွေတိုက်ဆက်စစ်ဆေးလိုတာကြောင့်ဖြစ်တယ်လို့လင်းစိတ်ဝန်ထမ်းတွေကပြောပါရယ်။မြို့ခံတွေအနေနဲ့ကတော့အခုလိုလှုပ်ဆောင်တာဟာစစ်မှုထမ်းခေါ်ယူဖို့အတွက်လိုအပ်တဲ့အချက်လက်တွေရရှိဖို့ကောက်ယူတဲ့ပုံစံမျိုးတာဖြစ်တယ်လို့သုံးသပ်နေကြသလိုလိုက်ပါစင်းနေမဲ့လူငယ်တွေမပူပေါင်းကြဖို့ပြောဆိုနေကြပါတယ်။ရှမ်းပြည်နယ်တစ်ခုလုံးရှိနိုင်ငံကူးလက်မှတ် passport ထုတ်ပေးရေးရုံးတွေမှာလာမယ့်ဧပြီလနောက်ဆုံးအပတ်ကစပြီးမှတ်ပုံတင်တွေကိုစမကတ်လဲလှယ်ထားမှတာနိုင်ငံကူးလက်မှတ်ကိုထုတ်ပေးတော့မယ်လို့ထုတ်ပြန်ထားပါတယ်။ဒါပေမဲ့လည်းစမကတ်လုံးမဲ့လူငယ်ဦးရီမှာရခိုင်တော့အစမတန်းနဲနေသေးတယ်လို့လဝကရုံးတဲ့နီးစပ်သူတွေကပြောပါရယ်။ကရင်အမျိုးသားအစည်းအရုံး KNU တမဟာတုံးခလလူထုခရိုင်မူးမြို့နယ်တယင်းရှိကဖမ်းဆီးရမိထားတဲ့မူးယစ်ဇေဝါတွေကိုမိရှို့ဖျက်ဆီးခဲ့ပါရယ်။ဖမ်းဆီးရမိတဲ့မူးယစ်ဇေဝါတွေထဲမှာဈေးချောက်ဈေးပြားတွေအပြင်အရက်သေးစားတွေလည်းပါဝင်ပြီးကာလာတန်ကျင်းစုစုပေါင်း 3,900 ကျော်ကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ KNU ကဧပြီလ4ရက်နေ့မှာထုတ်ပြန်ထားပါတယ်။ KNU တမဟာတုံးမူးမြို့နယ်တယင်းရှိမူးယစ်ဆေးဝါတိုက်ဖျက်ရေးကော်မတီတာဝန်ရှိသူတွေ KNU ရဲ့တပ်ပိုင်းဆိုင်ရာခေါင်းဆောင်တွေနဲ့အတူကရင်အမျိုးသားရဲတပ်ဖွဲ့ KNPF ကတာဝန်ရှိခေါင်းဆောင်တွေဦးစီးပြီးမူးယစ်ဆေးဝါတိုက်ဖျက်ရေးခေါင်းစဉ်နဲ့မီးရှို့ဖျက်ဆီးခဲ့ကြတယ်လို့ KNU ရဲ့ထုတ်ပြန်ချက်အရသိရပါတယ်။KNU တမဟာတုံးခလဲလွေထူးခရိုင်မူးမြို့နယ်တယင်းရှိဒေသထဲမှာမူးယစ်ဆေးဝါးဝယ်ယူရောင်းချ30တာတွေကိုတင်းကျပ်စွာပိတ်ပင်တားမြစ်ထားတယ်လို့ KNU ကပြောပါရယ်။ဒါကြောင့်ဖမ်းဆီးထားတဲ့မူးယစ်ဆေးဝါးဖြန့်ဖြူးရောင်းချတူတွေကိုကရင်အမျိုးသားအစည်းအရုံး KNU ကပြတ်တန်းထားတဲ့မူးယစ်ဆေးဝါးအထူးအဥပဒေအရထိရောက်စွာအရေးယူဆောင်ရွက်တော်မယ်လို့ဆိုပါရယ်။လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးစစ်ရေးအခြေအနေတွေကြောင့်ရွှေဦးတော်လည်ရေးနဲ့တိုင်းရင်းသားလွတ်မြောက်မှုတော်လည်ရေးတွေဟာတတားတဲ့ပေါင်းစည်းနိုင်ခဲ့ပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလကပြောပါရယ်ဒီတင်းကိုတော့ကုစိုးဘေးကတင်ဆက်ပေးထားပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့23/2024အစိုးရဖွဲ့အစည်းအဝေးမှာ NUG ယာယီသမ္မတဒူဝါလက်ရှိလကထက်သွင်းပြောကြားသွားတာဖြစ်ပါတယ်လက်ရှိဒီဆဲခင်ချင်းမှာရွှေဦးတော်လည်ရေးနဲ့တိုင်းဒါလွတ်မြောက်မှုတော်လှန်ရေးတွေဟာတတားဒီပေါင်းစည်းနိုင်ခဲ့တာကိုကျွန်တော်တို့အားလုံးလက်ကမ်းကြိုဆိုကြောင်းပြောကြားချင်ပါတယ်။
အခုလိုပေါင်းစည်းနိုင်ခဲ့တဲ့အတွက်လာမယ့်2025ခုနှစ်မှာမျော်မှန်းနိုင်မဲ့ဒေါ်လာရလက်တွေရရှိအောင်ဝင်းစက်မမိနဲ့စနစ်တကျတိစောက်ထားဖို့လိုတယ်လို့ NUG ယာယီသမ္မတဒူဝါလရှိလာကဆက်ပြောပါတယ်။လူရောဒေါ်လာကြီးမှာအတိတ်ကဒီမိုကရေစီဒေါ်လာကြီး၊ကျောင်းသားဒေါ်လာကြီး၊လူထုဒေါ်လာကြီး၊တိုင်းသားဒေါ်လာကြီးစတဲ့ဒေါ်လာကြီးအသီးသီးရဲ့နောက်ကွယ်ကကျေစုပြုမှုတွေရှိခဲ့လို့ဒါငွေဥဒေါ်လာကြီးလိုက်ဟာအမြင့်မဆုံးဒီရဲ့အထိရောက်ရှိခဲ့တယ်လို့ပြောနိုင်ပါတယ်။ဒါကြောင့်အချိန်ခါကောင်းတဲ့အခွန်ခါကောင်းကိုအလဲနဲ့ထားစဉ်းစားပြီးလူထုအတွက်အကောင်းဆုံးသောဒေါ်လာကြီးရလဒ်တွေထပ်မံဆောင်ကျင်းပေးဖို့အထူးမေတ္တာရက်ခံလိုပါတယ်။နောင်လာမဲ့2025ခုနှစ်မှာမျောမန်းနိုင်မဲ့ဒေါ်လာကြီးရလဒ်တွေကိုအခုချိန်ကလေးကနေကိုယ်စိတ်မိမိစနစ်တကျတိစောက်ထားဖို့လူကြောင်းပြောချင်ပါတယ်အာနာရှင်စနစ်မြင့်ပြည့်ရေးအတွက် NUG အနေနဲ့လက်ရှိနေဦးဒေါ်လာရင်းမှာတိုင်းသားလက်နက်ကင်ဒေါ်လာရင်းအဖွဲ့အစည်းတွေဖြစ်တဲ့ကရင်မျိုးသားစီယုံ KNU ချင်းမျိုးသားတပ်ဦး CNF ကရင်မျိုးသားတိုးတက်ရေးပါတီ KNPP စတဲ့အဖွဲ့အစည်းတွေနဲ့လက်တွဲလှုပ်ဆောင်နေတယ်လို့ထုတ်ပြန်ပြောဆိုထားပါတယ်ဒါအပြင်နာမည်ဖော်ပြလို့မရတဲ့တခြားလက်နက်ကင်ဒေါ်လာရင်းအဖွဲ့အစည်းတွေနဲ့လည်းလက်တွဲလှုပ်ဆောင်တာတွေရှိတယ်လို့ပြောပါတယ်အခုဆိုရင်မြန်မာနိုင်ငံမြောက်ပိုင်းဧရိယာတစ်ခုလုံးရဲ့ဒေါ်လာငွေတပ်ဦးဖြစ်တဲ့ကချင်လွတ်မြောက်ရေးတပ်မတော်ရဲ့ခုခံဒေါ်လာငွေရလတ်တွေဟာအင်မတန်အားရချင်တဲ့ဆရာကောင်းတာကိုလည်းချင်းချင်းရှာရှာတွေ့ရမှာဖြစ်ပါလေကျွန်တော်တို့မြို့သားညီညွတ်ရဲ့ဆွေးအနေနဲ့လည်းကချင်လွတ်လပ်ရေးတပ်မတော်နဲ့အပြည့်အဝပူးပေါင်းဆောင်ရွက်ဖို့အစဉ်တစိုက်ကြိုးစားအားထုတ်နေပါလေမြို့သားညီညွတ်ရေးအစိုးရ NUG ဟာနှွေဦးတော်လှန်ရေးတစ်ခုလုံးရဲ့ကင်ချမာနဲ့ဆက်ဆက်ပြီးဖြစ်တည်နေတဲ့အစိုးရအဖွဲ့ဖြစ်တဲ့ဆိုတာကိုသတိချက်ဖို့လိုအပ်တယ်လို့ပြည်သူလူထုတွေကလည်းသူတို့တွေရဲ့အသက်အိုးအိမ်စည်းစိမ်နဲ့အနာဂတ်ကင်ချမာကိုအနှံ့ထားကြတဲ့ဆိုတာကိုမမေ့ကြဖို့လည်း NUG ရဲ့သမ္မတကတိုက်တွန်းထားပါတယ်တနင်္ဂနွေလရဲ့စစ်ရေးလှုပ်ရှားမှုအခြေအနေတွေအပြင်ပြည်내ထဲကလက်ရှိစစ်ရေးအခြေအနေတွေကြောင့်စကောက်စီတဟာကီနီပြည်ထဲကိုစစ်ကြောင်းအစ်တွေထပ်ပြီးမထိုးနိုင်တော့ဘူးလို့ကီနီတပ်မတော် KA စစ်ရေးချုပ်ဘူမူကြီးဘုံနိုင်ကပြောပါရယ်တည်င်းအပြည့်စုံကိုတော့ကိုပီတာကတင်ဆက်ပေးထားပါရယ်ကီနီပြည်ထဲကတေးလေးလှုပ်စစ်ဆင်ရေးအပြင်နိုင်ငံတော်မှဖြစ်နေတဲ့စစ်ရေးအခြေအနေတွေအရစစ်ကောက်စီတပ်ဖွဲ့ဝင်တွေဟာစခန်းတွေကနေအတီးတီးဆုတ်ခွာသွားတာတွေရှိသလိုတိုက်ပွဲတွေထဲမှာကြဆုံးတာအလံဖြူထောင်လက်နဲ့ချတာလူအင်အားလက်နဲ့အင်အားပုံမူချိနဲ့လာနေတယ်လို့ဆိုပါတယ်ကရီနီပြည်ထက်ကတေးလေးလုံးစစ်ဆင်ရင်မှလည်းအထိနာခဲ့တဲ့စစ်တပ်ဟာလူအင်အားလက်နဲ့အင်အားတွေပိုပြီးချိနဲ့လာတဲ့အပြင်မြင်ပြင်ကနေလည်းထိုးစစ်အစ်စ်တွေထပ်မထိုးနိုင်ပဲအခက်အခဲတွေဖြစ်နေကြတယ်လို့ကရီနီတပ်မတော် KA စစ်ရေးချုပ်ဗိုလ်မှူးကြီးဘုံနိုင်ကပြောပါတယ်ကရီနီပြည်ထက်မှာစစ်မရှိရင်မလဲစီထိုးရနမနမထထိုးရလောလောဆယ်ကမရှိသေးဘူးနော်အရာဟောင်းတယ်မရှိပါသေးတယ်စစ်ကြောင်မထိုးနိုင်လေဆိုတာကကျွန်တော်တို့ကီနီပြည်ကပြပါဝင်တဲ့နိုင်ငံတော်မရှိအဲ့ဒါတော့တော်တော်ခက်ခက်ဖြစ်လို့ပေါ့နော်နိုင်ငံအနှံ့မှာတိုက်ပွဲတွေဖြစ်နေတာကြောင့်ဂရီနီပြည်ထဲကိုစစ်ကောက်စီတပ်ဟာစစ်ကြောင်ထိုးဝင်ရောက်နိုင်ဖို့အရာခိုင်နှုန်းနဲ့ပါနေပြီးစစ်ကြောင်ထိုးဝင်လာနိုင်တဲ့လမ်းကြောင်းတွေကိုလည်းဟန့်တာပိတ်ဆို့ထားတယ်လို့ဂရီနီမျိုးသားကာကွယ်ရေးတပ် KNDF ပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါတယ်အဲ့ဘယ်နည်းပြီးဒီပြည်ထက်ကြီးကြီးမယ်ဆိုရင်တော့အဲ့လိုမျိုးဖြစ်ဖို့များပဲသူစီချောင်းဂရီနီပြီးကိုထိုးဝေဖို့ရောရခိုင်နှုန်းနေတော့ဘာလို့လဲဆိုခုကဒီရှမ်းပြည်ที่ကျွန်တော်တို့တော့ပိတ်တယ်လေအကန့်နေပဲသူတို့စီစိမ့်တာအများဆုံးပါနော်အရင်ဟိုဒီ2023မှာဆိုဒီတောက်ကြီးနေလဲစီစိမ့်တာများလေစကောက်စီတပ်ဟာဂရီနီပြည်ကိုစစ်ကူတွေပို့ရင်ရှမ်းပြည်နဲ့တောင်ပိုင်းကနေအဓိကပို့ဆောင်နေတယ်လို့ဆိုပါတယ်။အဲဒီလမ်းကြောင်းကိုဂရီနီပူးပေါင်းတပ်တွေကဂရီနီနဲ့ရှမ်းပြည်နယ်ဆက်ရှိမိုးပြဲနဲ့ဖက်ကုံမြို့ထိဝိုင်းဝန်းပိတ်ဆို့ထားပြီးစစ်ကောက်စီတပ်ကဝင်လာနိုင်တဲ့လမ်းကြောင်းတွေအားလုံးကိုဖြတ်တောက်ပိတ်ဆို့ထားတယ်လို့ KDF ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်။အခုလိုဝိုင်းပြီးပိတ်ဆို့ထားတဲ့အတွက်မြေပြင်ကနေစစ်ကူမပေးနိုင်တော့ဘဲလေကြောင်းကိုတအဓိကထားအသုံးပြုနေရတယ်လို့ KDF ပြန်ကြားရေးတာဝန်ခံကဆက်ပြောပါတယ်။ဒီအရင်တလတော့သွင်းမှာပဲ drone လေးရင်ရောပေါ့ဒါပေမဲ့အဓိကကသူတို့ကတော့စိတ်ကူပေါ့ရင်တော့ကျဲတယ်အဓိကခွေးဖက်ကကျွန်တော်တို့ဘယ်မှာရှိလဲတည်းတိကျရရတော့ drone နဲ့လေးရင်နဲ့တော့ကျဲတော့ပေါ့စစ်ကောက်စီကလေးရင်နဲ့ drone ကိုပို့အသုံးပြုပြီးတိုက်ခိုက်လာတာကြောင့်ပြည်သူလူထုတွေရဲ့နေအိမ်တွေဘာသာရေးအဆောက်အအုံနဲ့
ဈေးတွေပါထိခိုက်ပျက်စီးခဲ့ရပါတယ်။တစ်လီလုံးစစ်ဆေးရေးနောက်ပိုင်း2023နှစ်ကုန်ပိုင်းမှာဂရီနီတော်လိုင်းရေးပူပေါင်းတပ်တွေကမဲဆဲမြို့ကိုစတင်တည်ယူနိုင်ခဲ့ပြီးမော်ချီ၊ရွာသက်၊ရှားတော်မြို့တွေကိုဆက်လက်တိုက်ခိုက်တိုက်ပိုက်ခဲ့ကြပါတယ်။ဒါအပြင်ဒီမော့ဆူမြို့မှာလည်းစစ်ကောက်စီတပ်သားတွေမြို့ထဲကနေဆုတ်ခွာသွားပြီးတိုင်ရင်ထဲမှာပဲပြန်ပြီးနေနေကြတယ်လို့ဆိုပါတယ်။လက်ရှိမှာဒီမော့ဆူမြို့ကလည်းဂရီနီတော်လိုင်းရေးတပ်ပေါင်းစုတွေကထိန်းချုပ်ထားတယ်လို့ပြောပါတယ်။လာတူဖာဆောင်မြို့နဲ့လွိုက်ကော်မြို့ကိုလည်းဆက်လက်တိုက်ခိုက်သိမ်းပိုက်နိုင်ရေးစူးစမ်းနေကြပြီးတိုက်ပွဲတွေကလည်းဆက်လက်ပြင်းထန်နေတယ်လို့ဂရီနီစစ်ရေးတည်ရင်းမြစ်တွေကပြောပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်။